มิงลาบาชิญาติเกณฑ์นี้สิเฉยอยู่เช่นเพียงเสวยญิงกูรู้จักสิโตตะนี่ตะลันสิเสมมาจูสุบาระชิญจุลัยลา 담만도칸진나녜생아루도디베드루이어무로롱간고드고니삐도어무로롱간삐에티마뿌자디투투아도니야다이나이피아나도두미야짠마자디투조루두디투이에제테도도윈친자디마마투산바베드루디루미야어뽀찌마도로모무고추카이나이케디 လူတိုင်း၌အရေးရှိပါသည်ကျွန်ုပ်တို့နှင့်နေ့စဉ်ဆက်နွယ်မှုရှိတော်သူတို့၏အတ္တတာကိုကျွန်ုပ်တို့လွှမ်းမိုးမိကြမည်မှာရှောင်လဲ၍မရပါဟာမန်မယ်ဘူးကကျွန်ုပ်တို့သည်မိမိကိုယ်တိုင်အတွက်သာအသက်ရှင်၍မရပါကျွန်ုပ်တို့၏အတ္တတာသည်မမြင်နိုင်သည့်ထောင်ပေါင်းများစွာသောချီးမြှင့်များဖြင့်ဆက်သွယ်ထားပါသည်ထိုသက်ဝင်သောချီးမြှင့်များဖြင့်ကျွန်ုပ်တို့၏လှုပ်ရှားမှုများသည် အကျိုးအကြောင်းဖြစ်စေပြီးရက်လက်အဖြစ်ကျွန်ုပ်တို့ထံသို့ပြန်ရောက်လာသည်ဟုရေးသားခဲ့ပါသည်။သင်လှုပ်ဆောင်သောအလုပ်အားဖြင့်၎င်းသင်ပြောသောစကားများအားဖြင့်တို့၎င်းသင်သည်ခရုဝင်ကျမ်းကိုနေ့တိုင်းအခန်းကြီးတစ်ခန်းကိုရေးနေသည်။လူများကသင်ရေးသောကျမ်းကိုယုံကြည်ခြင်းကိမဲ့သည်ဖြစ်စေသို့မဟုတ်မှန်သည်ဖြစ်စေ ဖတ်ကြကသင်ရေးနေသောကျမ်းသည်မိခဲ့သောကျမ်းဖြစ်ပါသည်ဟုမိကြသည်။မိသည့်ခရစ်ဝင်ကျမ်းကိုသင်အထူးနှစ်သက်ပါတည်းဟုလူတစ်ယောက်ကိုမေးသောအခါထိုသူကကျွန်တော်အမိရေးတဲ့ခရစ်ဝင်ကျမ်းဟုပြန်ဖြေပါသည်။John Wesley ကခရစ်ယာန်ဘာသာအကြောင်းကိုအင်္ဂလန်မှကျမ်းတာပုဂ္ဂိုလ်ထံမှသင်ယူခဲ့ရတာထက် ကျွန်တော်အမေစီမှပို့ပြီးသင်ယူခဲ့ရပါသည်ဟုပြောခဲ့ဖူးပါသည်။တယောက်သောသူကကျွန်တော်တို့တယောက်စီတိုင်းသည်ခရစ်ယာန်ဆိုတာဒီလိုဖြစ်တဲ့ဟုရွေ့မှတ်ချက်ချကြသည်။ထိုမှတ်ချက်ချသောသူသည်သင်ဤသားသို့မဟုတ်သမီးဖြစ်ကောင်းဖြစ်မည်။မိတ်ဆွေမဟုတ်လေအိမ်ကြီးချင်းဆရာမဟုတ်လေကျောင်းသားဖြစ်ကောင်းဖြစ်နိုင်သည်။သင်သည်သူဤသူရဲ့ကောင်း သူအတူယူရမည်ပုံစံဖြစ်ပါသည်။သင်ထင်နေတဲ့သူသည်သင်ကိုနီးကပ်စွာစောင့်ကြည့်နေသည်။သင်၏လုပ်ငန်း၊သင်၏ဝိညာဉ်ရေးတက်တာ၊သင်၏မိသားစုအသက်တာ၊သင်၏စုတောင်းခြင်းအသက်တာအားလုံးတို့သည်သူအတွက်အတူယူရန်ပုံစံများဖြစ်ပါသည်။သူကိုလွှမ်းမိုးရန်သူသည်သင်၏အရေးကိုလိုချင်သည်။ပုံမှန်အားဖြင့်အရေးသည်ဘာမျှမဟုတ်ဟုကျွန်ုပ်တို့ထင်မှတ်ကြပါသည်။ တို့တော့ကျွန်ုပ်တို့အသက်တာမှာပေါ်ထွက်သောဝိညာဉ်ရေးရာအရေးသည်အစ်အမှန်ဖြစ်ပါသည်ထို့ကြောင့်ကျွန်ုပ်တို့သည်ကိုကိုကိုမေးခွန်းမေးတင်ပါသည်စထရစ်လန်ဂီလီလန်မေးခဲ့သောအီးမေးခွန်းကိုကျွန်ုပ်တို့ကိုကိုကိုမေးတင်ပါသည်၎င်းမှာနောက်ဆုံးအကြိမ်ကျွန်တော်တွေ့ဆုံခဲ့သောသူကိုဝမ်းတာခြင်းသို့မဟုတ်ဝမ်းနေခြင်းထားခဲ့ပါသလားကျွန်ုပ်၏နာမည်ကျွန်ုပ်၏အကြောင်း ကျွန်ုပ်ရဲ့မှတ်တမ်းကိုကြည့်တော်သူသည်ကောင်းသောအရေးဟုပြောမလားမကောင်းသောအရေးဖြစ်မြင်မလားဟုရွေးဖြစ်ပါသည်။ရောဘတ် G. Lee ကလည်းသင်သည်နေရောင်အောက်မှသင်၏အရေးကိုတားဆီးနိုင်ပါသည်။သို့သောအခြားသူများရှိမှသင်ပြောသောအရာလှုပ်သောအရာများ၏အရေးကိုတော့သင်တားဆီး၍မရပါ။သင်အတွင်း၌ရှိသောအရာသည်တွေးဟဖြစ်ဖို့မဟုတ်ပါ။ ပြတ်သားစွာထုတ်ဖော်ပြတ်သားရမည်ဘာသာစကားများနှင့်အာကောင်းသောခန်းစားမှုများဖြစ်သည်ဟုရေးသားခဲ့ပါသည်။ဤအစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။